အမှုကျွန်းတော်တက်သူကိုကျွန်တော်ကသူထိုက်တာနဲ့ပြစ်တာကိုပေးရမှာအခုကဒီမိုကရေစီမရသေးတဲ့အခါကျတော့အစိုးရတရားအနေနဲ့မိအောင်လိုက်ကိုပြပြလို့မရသေးဘူးသူကဥပဒေပေါ်မှာနေနေတော့ဒါကြောင့်မလို့ကျွန်တော်ကနိုင်ငံတကာဥပဒေစစ်ခေါ်ရုပ်ဖြစ်တဲ့ ICC ကိုသူကိုတွားခိုင်းမှာဖြစ်တယ်။ICC မှာသူကိုတရားစွဲမှာဖွေရအတွက်ကဒီပြဿနာထောက်ထားလို့တယ်။ဒါတွေအားလုံးကိုကျွန်တော်ကဒီဆောက်နေတယ်ဆိုတာကိုပြောလို့ပါ။နောက်ဆုံးကြရတော့ဒီစစ်ဘုတ်ချုပ်တွေဟာအပြစ်ကိုကျွန်းလို့နဲ့ဘတူကမှသူတို့ကအပြစ်သူတို့ကတရားဥပဒေရအပေါ်မှာနေတယ်။တရားဥပဒေကိုသူတို့ကလက်လက်လို့တိုးပြတယ်။ပြီးသူတို့တို့နှိမ့်ဆက်တယ်ဆိုတော့ဒါအခြေကိုကျွန်တော်ကအဆိုတမင်။အဲ
NUG ရဲ့တည်င်းစာရှင်းလင်းပွဲမှာအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဆဆာကပြောဆိုလိုက်တာဖြစ်ပါတယ်ဆိုတော့ဒီ case ဒီကိုကျွန်တော်တို့အနေနဲ့ဒီလိုပေါ့နော်လူ935ရောက်အတခါနာကတော့ bed dog အကောင်မှာလက်ခံနိုင်မှာမဟုတ်များပြည်သူလူတွေလက်ခံနိုင်မဟုတ်ဒါကိုလုတ်တဲ့ကျွန်းလုံးတဲ့လူကိုတော့ကျွန်တော်ကအချို့တက်မှာထည့်ရမှာသူတို့ကမိအောင်လိုက်ကတကယ်သားဆိုအချို့တက်မှာနေရမှာအချို့တက်မှာနေမဲ့လူကအပီမှာနေပြီးတော့လူကိုတတ်နေတာဒါကအဲ့လိုဖြစ်နေတယ်မြန်မာနိုင်ငံမှာဒါကြောင့်မလို့ကျွန်တော်အနေနဲ့နံပါတ်1ဟုတ်ပြီ ICC မှာဒါကိုကျွန်တော်ကဆောင်ရွက်နိုင်ဖို့ရအတွက်နိုင်ငံတကာဥပဒေချွတ်ချည်သူတွေနဲ့ကျွန်တော်အမြန်လုပ်နေပါတယ်မြန်မာနိုင်ငံမှာဘယ်ကလေးမဆိုအဲ့လိုအတတ်မခံရတော့ပါဘူးမြန်မာနိုင်ငံမှာဘယ်ပက်ပီတူလူထုမဆိုအဲ့လိုရရဆက်ဆက်အတခံချီဒီနေကိုအစုတ်တချစ်ပြီဒါပဲရှိရှိလေးပါအဲ့လိုလို့ဖို့အတွက်ကတော့ဒီလောက်ရက်ဆက်တယ်ဆိုတာကိုကျွန်တော်ကဘာကိုကျွန်တော်ပေါ်သွားရမှာဖြစ်ပါတယ်ကြောက်ဒီဒါပူတွေကိုကျွန်တော်ပြရတယ်ဆိုရင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကအခုကျူးလွန်မှုတွေအတွက်အဓိကတာဝန်ရှိတဲ့ပုဂ္ဂိုလ်ဖြစ်ပြီးဒီရာဇဝတ်မှုတွေအတွက်အချုပ်ခန်းထဲမှာနေနေရမယ့်အစားအပြစ်မှရှိနေပြီးတော့လူ့ခွင့်ရေးချိုးဖောက်မှုတွေကိုဆက်ပြီးကျူးလွန်နေတာကြောင့်NUG အစိုးရအနေနဲ့အမြန်ဆုံးအပြစ်ပေးအရေးယူနိုင်ဖို့အတွက် ICC နဲ့နိုင်ငံတကာကအရေးယူနိုင်တဲ့နည်းလမ်းတွေကိုလှောက်ဆောင်နေတယ်လို့ပြောပါတယ်။ဒါကိုကဘာကိုတိအောင်ပြောချင်တာကအဲ့နေရာမှာကျွန်တော်ဟို2005 28005 case ကိုတော့ study လုပ်ပြီးတော့ဒါကိုကျွန်တော်ကဟို verify လုပ်ပြီးသားဖြစ်နေတယ်အဲ့မှာကျွန်တော်တို့ဒီဟိုအာနာသိန်းစီကောင်စီဒီစီကောင်စီအနာရှိရိကနေပြီးတော့ပြည်သူလူထုတပ်အပြစ်မဲ့ပြည်သူလူထုကိုတပ်ဖြတ်တဲ့စီမှာဆိုတော့936ရပြီးတော့ဒီ936လူဦးကြီးဟာသူတို့ဘယ်နေရာမှာလဲဘယ်အချိန်မှာလဲဘယ်တူလဲဆိုတာကအစနာမီအတိအကျကအစကျွန်တော်တို့936ဒူရကောင်းဒီရဲ့စီကိုရပြီးတာဖြစ်တယ်ပြီးတော့အဲ့မှာကျွန်တော်တို့ကလေးတွေဆိုပြီးတော့အတက်မပြည့်သေးတဲ့ဆစ်စစ်နှစ်အောင်ကလေးတွေဆိုရင်အဲ့မှာ52ယောက်ကိုကျွန်တော် verify လုပ်နိုင်ခဲ့ပါတော့ဆိုတော့ကျွန်တော်ဘာကိုတွေးနေတယ်လဲဆိုရင်အခုကဒီအာနာတိတ်ရှိကောင်စီက psychological welfare လို့ခေါ်တဲ့စိတ်ဓာတ်ရေးရာတိုက်ပွဲကိုလည်းသူတို့ကဝေနေတာကိုတွေ့ရပါတယ်အဲ့မှာကျွန်တော် fake video တို့ fake facebook account တို့ကိုဖာတိပြီးတော့ fake news ကိုသူတို့ကအများကြီး spreading လုပ်နေတာကိုလည်းတွေ့ရပါတယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်တို့ဒါဟို press conference ခေါ်ရချစ်ကတော့သူတို့ကအကြမ်းဖက်မှုကိုလုပ်တာကိုမြန်မာပြည်သူထုကလုပ်ပါတယ်ဆိုပြီးတော့ psychological warfare ကိုသူတို့ကသွားပြီးတော့ cyber warfare ပေါ့နော် cyber warfare cyber တိုက်ပွဲကိုသူတို့ကဝင်ပြီးတော့အဲ့လိုနဲ့လုပ်နေတာကိုတွေ့ရပါတယ်အဲ့လိုNUG အစိုးရအနေနဲ့စစ်ကောင်စီတပ်တွေရဲ့မြန်မာပြည်သူတွေအပေါ်ချိုးဖောက်နေတဲ့လူခွင့်ရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့တပ်သေး၄သိန်းကျော်ရရှိထားပြီဖြစ်ပြီးအစစ်စစ်စီစစ်မှုတွေကိုလည်းလှုပ်ဆောင်နေပြီးတော့နိုင်ငံတကာစံချိန်စံညွှန်းတွေနဲ့ကိုက်ညီတဲ့တပ်သေးခံချက်တွေကိုတော့ ICC မှာတင်သွင်းသွားမှာဖြစ်တယ်လို့ NUG ကဆက်ပြောပါတယ်။ရကုန်မှာဆိုတော့ဆက်တို့ရော case ပေါက်က၄သိန်းကျော်ရပြီ။အဲ့လေတဲ့ကြော်ထဲမှာကျွန်ုပ်ကကဘာစာချေစာနှုတ်နဲ့ ICC မှာတွားနိုင်တဲ့ case က verify people လို့တလို့ international bar association လို့ခေါ်တဲ့ PP ဆရာရဲ့ bar association တရားရုံးတွားလာနဲ့ gain ရတဲ့ format ရှိတယ်ပြီးတော့တစ်ဖက်မှာဆိုရင် IIMM လို့ခေါ်တဲ့ကဘာကူလာတမေကာကဖွဲ့ထားတဲ့မြန်မာနိုင်ငံဆိုင်ရာအထူးစူးစမ်းစစ်ဆေးရေး
the committee ရှိ တယ် ဒါ နဲ့ လည်း ကျွန်တော် လက် တွဲ နေ တယ် ပြီး တော့ ဒီ ဖက် ဆိုရင် Fita Votera လို့ ခေါ် တဲ့ ကပ္ပ ရှိ နေ အဖွဲ့ အစည်း ကြီး နဲ့ ကျွန်တော် တို့ က ချိတ်ဆက် ပြီး တော့ တို့ ကို ငှား ထား တာ ပေါ့ legal team ငှား ထား တယ် ဆို တော့ အတူ ချူ နဲ့ ပြော မယ် ဆိုရင် case ပေါင်း 4 တိ ကျော် ကို ကျွန်တော် က 2000-8000 အထိ ကို ကျွန်တော် က a strong so ER account so verify a piece on that case achima so ko pya kaw yu de ai 2000 jaw the ka nai pyu do aku na jano pyo ni de juji duty ne jano ka 400 ko pya yue de taw ba no ai 400 case a strong so the ma daw ma jano ka 200 ko pya yue me da ko jano upade juji duty ne jano nga tha de law firm ne pya swin nwe pyu do ICC ko di pya twa ma phit par crime against humanity phit de so de a chang ko ki ma ywa ta khu ko bae ma hoh bae ne a lo a phit pya myu phit khan ne u ma rohingya ywa de ma mi shou khae de tu de ya le tu lo bae chi pi ne ko mi shou khae de tu lo bae a khu le ki ma ywa ko mi shou khae da di si bo chou de bae so lo jor lo ne ne di phak ka si khae de tet de a thau tha ne di phak ka si khae de a thau tha ko le ta khu bi ta khu ma yaw aw bo ကျွန်တော်ကတာကိုလည်းအကုလို့စနစ်တကျလုပ်နေတယ်လက်ရှိအနေထားတွေအရကမ္ဘာလုံးကျွေးကောင်စီကနေတက်ဆင့်သွားရမယ့်ဟာတွေရှိနေတယ်လို့တဖက်ကဆိုရင်လည်း NUG အနေနဲ့သွားနိုင်ဖို့လည်းပြင်ဆင်နေတယ်လို့ဆိုကြပါတယ်ဒီပြင်ဆင်တွေအားလုံးအတွက်ကတော့တက်သေးခိုင်မာဖို့အချက်အလက်အတိအကျနဲ့တက်သေးပြနိုင်ဖို့ဖြစ်တယ်လို့ NUG တော့ကျွန်တော်နိုင်ငံကကွန်မွန်လော့စနစ်ကိုတောင်းတယ်တချို့နိုင်ငံတွေကစီဗယ်လော့စနစ်ကိုတောင်းတယ်အဲ့တော့ဒီအင်တာနေရှင်နယ်ခရီမီနယ်ကုတ်မှာဒီစနစ်ကလုံးကိုတောင်းတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီစနစ်ကုတ်လုံးမှာဆိုလို့ရှိရင်ကွန်မွန်လော့စနစ်အရဆိုလို့ရှိရင်တော့ကျွန်တော်တက်သေးခံချက်ဒီတိုက်ရိုက်ဖြစ်ရလိမ့်မယ်ဆိုပြီးပြောထားပါတယ်ကွန်မွန်လော့စနစ်မှာအဲ့ဒါမဟုတ်အဲ့ဒ
Yuri. Ha, General. Dear Kango, Puduma, or Mimi, that the machine of Matin Hanga be middle. A Kuma draw, the Hariba General, you know, a cigarette, Hari Pomava, the carrot way below General, then Lama Pippa. No, come house to the machine, General Siamarinia, who yes, the same range, Vita Kerry, a Kuradi General, Betty Ioma, you know me out. Solution General, you look in any arma, Daria Leve, John Wemar, Dariva, Sepido, General, not the Amiatamu, Mia, the Kisariva, General Sepido, General Pubon, Bido, Tinbau. အစီအစဉ်လေးကျွန်တော်လောက်ကြမှာဖြစ်ပါတယ်လူသားဖြစ်မှုကိုစံကျင်တဲ့ရာဇဝတ်မှုဆေးရာဇဝတ်မှုနဲ့လူမျိုးတုံးတက်ဖြတ်မှုစားတဲ့အမှုတွေနဲ့စစ်ကောင်စီတက်တွေကိုတရားစွဲဆိုနိုင်ဖို့အတွက် NUG ကရွေးချယ်ထားတယ်လို့တရားရေးဝန်ကြီးကပြောပါတယ်အဓိကသူတို့ပြေးလို့လုံးဝမလွတ်တာကCRZ တင်ပြမှာဖြစ်တယ်။ဒါကြောင့်မို့လို့တော့ဝါခရိုင်းကိုခေါ်တဲ့ဆေးရုံမှုကျူးလွန်နေရတယ်ပဲဖြစ်တယ်။ဒါကြောင့်မို့လို့တော့ဝါခရိုင်းဟာကျွန်တော်တို့ဒီစက်ကန်ပရိုရတီပေါ့ဒုတိယဦးစားပေးနဲ့ကျွန်တော်တို့ဒါဆွဲတင်မဲ့ကိစ္စဖြစ်ပါတယ်။နောက်တစ်ခုကတော့ဂျင်နိုဆိုက်ပါ။ဂျင်နိုဆိုက်ဟာကျွန်တော်တို့ဒီ လိုပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီမှာကျွန်တော်ချင်းပြည်နယ်မှာဖြစ်တဲ့ကိစ္စနဲ့ကယားပြည်နယ်မှာဖြစ်တဲ့ကိစ္စဟာကျွန်တော်စိုက်ကိုဥတီနေတဲ့လူမျိုးလုံးတက်ဖြတ်မှုဥတီနေတဲ့ကိစ္စမျိုးဖြစ်ပါတယ်တက်တည်တော့ကျွန်တော်တို့ပြရမယ်ခုနကအပေါ်မှာပြောခဲ့သလိုခရိုင်းကင်းဟျူမနီတီကတော့သေချာပေါ့လို့ကျူးတော့နေတယ်ဒီအတွက်ကတော့ကျွန်တော်တို့ဒါကိုဦးစားပေးပြီးတော့လုပ်တယ်
ကျွန်တော်တို့ဆိုင်ကတော့ကျွန်တော်တက်မနိုလော်ဂျီရရောပရော်ဖက်ရှင်နယ်ရရောတက်တည်ပြဖို့အတွက်ကတော့ကျွန်တော်တကယ်ကိုတိတိကျကျဖြစ်ဖို့လိုပါတယ်အဓိကကတော့စနစ်တမက်တစ်ကယ်လုပ်နေတာဖြစ်ရမယ်နောက်တစ်ခုကတော့ရမ်ပက်လီကျူးလွန်တာတော့တနိုင်ငံလုံးအနှံ့အပြားမှာဒီပုံစံကျူးလွန်နေတာဖြစ်ရဒါကျွန်တော်တို့ဟာတော့အမေလမ်းကြောင်းတရားစွဲဆိုနိုင်တဲ့လမ်းကြောင်းတွေကိုကျွန်တော်တို့ရွေးထားတာဖြ
Dilo assist at ye unite po soya male, Nanganaka and Nene, NUG, a soya go, de ya went a soya appear. A team of Buboga, diga, a tep pitelo lip, your barre. The Ganatitia, Janorua, I see you, Jano, who do tempo, a tucker or Janoru could I, Bob. The ICCM member, Bob. เออแมมเบอร์ဖြစ်ပြီးတော့တင်တော့အကောင်းဆုံးပေါ့เนาะဟိုတခြားဒီလမ်းလက်ရှိတဲ့ဥပမာဟိုကျွန်တော်တို့ကဒီစစ်ပြီးတော့တမကရဲ့ တက်ဆိုင်နာမဟုတ်ဘူးဆိုတဲ့ခါကျတော့လောက်ရအနည်းတော့ခက်မယ်အဲ့တော့အကောင်းဆုံးကတော့ရုံးစတက်ချူပေါ့ရုံးစတက်ချူကိုလက်မှတ်ထိုးထားမှသာလေကျွန်တော်တို့ICC ကိုဒါရိုက်ဒီနိုင်ငံနေနဲ့တာဝန်ခံပြီးတော့တင်လို့ရမှာဖြစ်တဲ့ကြောင့်ရုံးစတက်ချူကိုလက်မှတ်ထိုးနိုင်ဖို့အခြေအနေတွေကိုကျွန်တော်တို့ရှာဖွေနေပါတယ်အဲ့တော့ဒီဟိုရှေ့နေဖွဲ့တင်နေလက်တကယ်ကြွေးကျင်နားတဲ့လူတွေနဲ့လက်တိုင
ဟိုကျွန်တော်တို့ရဲ့ဒီအစိုးရတရားအနေနဲ့ပေါ့နော်ဒါလီဂျစ်တီမစီရတဲ့တော်ပြီးတော့တက်ဆိုင်တာပေါ့အဲ့တော့အရာဒီကလည်းအခုကျွန်တော်လက်ဟိုစောစောချင်းကြထားသလိုပေါ့ဒီကမ္ဘာကူးလသမဂ္ဂအဖွဲ့အစည်းတွေနဲ့ကမ္ဘာကူးလသမဂ္ဂနဲ့ဆက်နွယ်တဲ့အဖွဲ့အစည်းတွေအားလုံးနဲ့ပတ်သက်တဲ့ကိစ္စတွေအားလုံးကျွန်တော်တို့ရဲ့ဟိုဒီစတေးအောင်းဝင်အစိုးရတရားဖြစ်မှုပေါ့ဒါကဘုမမူတ
assembly to be. I try not to know the Nanga who goes up, you be or the Kula Bagan at the sign there. The Poesidium or not the ICC or Poesidium or General Lamette, ye two to one, my chipare. Any logic to PB solution or General Ruka, Loa Kana, Pobio, Dragoose, Lemian Dome, a good lot of General Pinson and Ludio, you got a below here upon. Sitaga and a thing be now, Bidurigo, in a lunch and don't be a yanet pansy dari, a bien pansy bro, Sissy, Mimianet Tima, Nimban Nisa Murijan, Beson Badu and Nezo, Nasana Ushibi Pedello, and you that Nino Ye, Suya and Udia, Luca Yesaya Windy, Tanaga, Jonah Nasa Tauyan, Yeswenet, Topian Tabare. Sikang si Tawin Shiburigo, Pirin Piba Ubrine, a Yeu Nibo, and Udiga Duban Dwamelo. Jonan Setoyanima Tayo De, a BB Sayan Nesan Nimban Kaya Dumya, Aguni Bay Sayan Nema, and Udia Lupin Yuinji Tanaga, Topian Tabare Shun.